ာလိုက်တွင်းလဲဆိုတာကဒီလိုမျိုးဟိုမှာထားပါတော့ဗျာနိုင်ငံသားပဲဖြစ်ဖြစ်ကျွန်တော်ပြေတွင်းပဲဖြစ်ပြေပါဖြစ်ဖြစ်ရောက်ဘူးတဲ့လူရှင်းတော့မှအော်ဒါဒီမျိုးသူသွားတဲ့နေရာတွေဒီနေရာတွေကငါတို့အရင်တော့သွားခဲ့တဲ့နေရာပါလားဆိုတော့အမှတ်ရတဲ့ဟာမျိုးပေါ့နော်မရောက်ဘူးတဲ့လူတွေအနေနဲ့လည်းဘူးသူသားရောက်အောင်လို့ကျွန်တော်ဖုန်းပေးကိုကျွန်တော်ထည့်ပြီးဘယ်ဖုန်းကုမ္ပဏီကကျွန်တော်စပွန်ဆာပေးရတာမဟုတ်ဘူးနော်ပရိသတ်တွေကျွန်တော်ချားပြရတယ်ကျွန်တော်အချိန်ပေးတယ်ပရိသတ်အချိန်ပေးတယ်သူတို့ရိုက်ပြရတယ်ကြွားရတာတခုမှမဟုတ်ဘူးကြွားတယ်လို့ထင်ကြွားတယ်လို့မှားလိုက်ဗျာဟုတ်လားမရောက်ဘူးတဲ့နေရာတွေဒီနေရာဒေသဘာညာစတိုင်ဒီဇိုင်းထားကလာနေတော့မြင်ဘူးတွေ့ဘူးစေချင်လို့ဘူးသူသားအနေနဲ့ကျွန်တော်ကိုယ်တိုင်ကျွန်တော်ကိုယ်တိုင်ရိုက်တာလက်ညင်အောင်နော်အဲ့ရပြတယ်ဖုန်းပေးလည်းကုန်တယ်အချိန်လည်းကုန်တယ်။ခမင်းလည်းကောင်းမစားကောင်းလည်းမအိပ်ရောက်ဗျာအဲ့လိုမျိုးတွေပေါ့။ကျွန်တော်အခုကျွန်တော်ပြောနေတာဒါပေါက်သွားပြီဆိုတော့ကျွန်တော်အချင်းနဲ့မှကျွန်တော်ထည့်ချင်တယ်ထည့်မယ်မထည့်ချင်တယ်မထည့်ရော။ပြန်မှာ။ဒါတော့ပြောလို့မရဘူးပေါ့။ဟုတ်။အမှန်တကယ်ဒီစကားတွေလည်းကျွန်တော်ကဟိုထွင်လာလာမဟုတ်ဘူးတဲ့မှာငါးစားကောင်းငါဘလို့ထွင်မယ်ပါရင်အဲ့လိုမဟုတ်ဘူး။ကျွန်တော်ပြောလို့ပြောထားရှိတဲ့ဟာတွေပေါ့။ကျွန်တော်ကဒီဇိုင်းမမတ်လုပ်တာ။နေ့စဉ်နဲ့အများအနှစ်နဲ့အလားလားလားနဲ့နှစ်နဲ့ရှိဒီစကားတစ်ခေါက်မှကျွန်တော်ပြောနေမယ်။ဒီပုံစံမှကျွန်တော်နေနေမယ်။အေးဆိုလဲတို့ဒီအေးတစ်ဆက်ကြိုက်ပြီးဆိုရင်ကျွန်တော်တပတ်ကို3ကဝှေ့ကျင်ဖို့မှာတပတ်ပလားတလမှာ4ပတ်ရှိတယ်4ကောက်ဝှေ့ရုံမှာ10ကောက်ဝှေ့ကျင်ဖို့မှာမိုးလေးမိုးရွှေဝှေ့ရုံမှာဒီနေ့ဝှေ့ပြီးနှစ်ဖက်ထပ်ဝှေ့ကျင်ဖို့မှာကျွန်တော်ကြိုက်လို့ကျွန်တော်ဝှေ့တာမရှိလို့မဟုတ်ရှိတယ်ဒီဇိုင်းမမတ်တော့တပတ်ပလားအဲစကားကြီးလေအဲ့လိုပဲကျွန်တော်ဖောက်ဖို့မှာကျွန်တော်ရေးတဲ့ပြောတဲ့စကားကြီးอ่ะဒီနေ့ကျွန်တော်ပြောလိုက်တာဘာလို့ဟိုပြင်လူတွေနဲ့ဖုန်းပြက်နေတာတော့အလုံးမအားတော့မရှိမိဘူးနောက်နေ့ကျွန်တော်မတင်ဘူးဗျာသိမလားပဲတိမယ်အဲ့တော့မိုးလေးမိုးရုပ်တင်တယ်မမ်းမှလည်းကျွန်တော်ဒီအရာကြီးပြောတယ်ချက်ပေါက်မှလည်းပြောတယ်ဖုန်းနဲ့မှလည်းဒီတိုင်းပြောတယ်ဖောက်ဖို့အပြင်မှလည်းတငယ်ချင်းနဲ့ပြောတယ်ဒီတိုင်းပဲဖုန်းပြောလဲဒီတိုင်းပဲအဲ့လိုနေ့စဉ်နဲ့အမြအနှစ်နဲ့လာလာတော့ကြိုက်ချင်တယ်မကြိုက်ချင်တယ်ကိုကြိုက်လို့ကိုပြောနေတာလေအဲ့တော့ကြိုက်ပြီးတော့ drive shop ပြောတော့မတနိုင်ဘူးဟုတ်အမ်အိုးလောကမန်အမပြောသလိုမျိုးကျွန်တော်ဆယ်ဒီတော့မဟုတ်ဘူးဗျကျွန်တော်ဆက်တလီဆယ်ဒီတည်းမြင်တယ်ဆက်တလီ2017 late death အဲ့တော့ကျွန်တော်ကရှင်းပြောရင်ကျွန်တော်စိတ်သက်စစ်စစ်နဲ့ကျွန်တော်လုံနေတာဟဲ့လားဒါတော့အပြင်လူတွေကမသိနိုင်ဘူးမနော်စိတ်တက်စစ်စင်ရင်ကျွန်တော်အရန်အိတ်ချင်တယ်အရန်ပင်ပန်းနေတယ်မအိတ်ပဲနေလို့ရတာစိတ်ထဲလို့ရှိရင်နော်ဟိုဘလုံးမဒီဟာလုံးမမဟုတ်စိတ်ထဲလို့ရှိရင်စိတ်ချလိုက်ရင်တော့အာငါအရန်ပင်ပန်းသွားပြီကွာငါအရန်အိတ်ပြက်တယ်ငါထမင်းအရန်စားချင်တယ်ဘာညာစိတ်ချလိုက်ရင်တော့ကျွန်တော်အဲ့တော့စိတ်နဲ့လုံနေတာအဲ့ပင်ပန်းနေလူရောလူလဲပင်ပန်းနေစိတ်လဲပင်ပန်းနေဗျာဒါပေမဲ့ကျွန်တော်ပြည့်သက်တယ်ကျွန်တော်ဘယ်လိုပေါ့မလဲသူတို့အချိန်ပေးတယ်အရှိမရဗျာဟိုစရီးတယ်မြန်တဲ့စက်တလီဆိုပြီးတော့ကွာမန်တက်တာကောင်တော့မဟုတ်ကျွန်တော်ဒါတဲ့အစပေါင်းများစွာနာမည်ကြီးတဲ့ဒီစတိုင်ပဲကျွန်တော်သွားမှာကျွန်တော်ဘတ်စကားစီးရင်စီးမယ်တက်စီကားစီးရင်စီးမယ်ကျွန်တော်အိမ်မှာကားရှိတယ်ကားမအားရင်ကျွန်တော်အမအကိုကားရဲ့ချက်ချက်ကယူလို့ရတယ်ကားထည့်လဲစီးလို့ရတယ်အပြင်မကိုင်းမယူဘူးကားငါပြီးအခုပဲကျွန်တော်ဒီလိုလာတာကျွန်တော်ကားပတ်ကင်လိုက်ရှာဟောလာကားငါလိုက်ဒီမှာဆင်းပြီးတော့သူ့ပတ်စံပေးတဲ့ညောင်းငါလိုက်လို့ရဟုတ်လားအာယုံမနောက်တော့ကားပတ်ကင်ရှာမှန်းနဲ့နေရမဆန်းတာနဲ့ဟောအခုကျွန်တော်ဟိုမှာရက်မလို့ဟိုလိုက်အဝေးရောက်အောင်မှာအဲ့လိုမျိုးတွေပေါ့အဲ့ကျွန်တော် free style ပဲလူတိုင်းဟာပင်ကို original dress style design ထားကလာနေတာအထာဆိုရှိတယ်အဲ့လေဟုတ်ပါလားဘေးသောင်းသွားတဲ့ဘယ်လိုပြောအောင်ဘေးသောင်းသွားတာသိပါလေဒါကြီးလူဟန်သိတယ်ဘယ်လိုသွားခဏတော့မဟုတ်ဘူးဘလို့ဖြစ်နိုင်လို့ရှိရင်ဒီမီဒီယာတွေကိုကွာကျွန်တော် live လွှင့်သလိုမျိုးကျွန်တော်အဲ့လိုပြောထည့်ချင်တာဗျာရှင်းတာကျွန်တော်ပြောတာစဉ်းစားညှိတယ်မညှိတယ်ကျွန်တော်မသိဘူးနော်ဟောပို့ပို့မှာကျွန်တော်ဘာရောက်အေးပြက်ခံပြီးတော့ခွေးဟောင်းနဲ့ထားကြည့်ရလဲဆိုတော့ခွေးအမျိုးသားသိကျင်လို့ဟာကိုကြည့်ချင်မှဖြစ်တာမကြည့်ချင်မကြည့်နဲ့ကျွန်တော်ကဝေဖန်လို့ရတယ်မမိုက်ရိုင်းနဲ့ကျွန်တော်ချို့တွေထင်ရတာပေါ့နော်အာတာစိတ်ကမိုက်ရိုင်းနဲ့ပိုင်ရင်သူတို့ကသူတို့ကျွန်တော်ဝင်ကြည့်တယ်သူတို့အကောက်ကျွန်တော်ဝင်ကြည့်တယ်ဘာလဲဆိုဘွဲရပြီးသားပိုင်ရင်တရကသမင်းစားပြီးကြည့်ရတာဘလို့ကြည့်တာတိတယ်ကျွန်တော်လိုက်ကတနိုင်ကနှစ်နိုင်သုံးလေးနိုင်ရိုင်းရမှာကျွန်တော်ဆင်းတဲ့အချိန်ရောက်လာချင်သူတို့ကအခုမှဝင်ကြည့်ပြီးတော့ဟိုကျွန်တော်ကင်မရာကိုကြည့်ပြီးဆင်းတယ်တော့တဲ့မှာအခုမှကြည့်တဲ့လူကမသိရင်သူ့ကိုဆဲသလိုပါပဲ။ကွာအောင်းတော့ရှိစဉ်းစားတယ်။သူဘုရုဆဲနေတာလေ။ကြောက်မရှင်းချင်းနဲ့မန်းကိုပြန်ကြည့်။ဘာကြောင့်ဆဲရလဲ။ဘလိုင်းအသက်လို့တွေလက်မိုက်ရိုင်း။ဟုတ်ပေါ့လား။ကျွန်တော်ဆဲရတာဂယုဏနဲ့ဆဲတာ။ဒီကောင်လေးအခုနောက်ပိုင်းလူငယ်တွေကစောင့်ရမိုက်ရိုင်းနဲ့။မိုက်ရိုင်းတော့ကွာတဖန်ပြန်ပြီးတော့ဒီကောင်လေးကိုဒီကောင်လေးစိတ်ဓာတ်တွေကြောင့်ရိုက်ချိုးပြင်တာ။ဟုတ်ပေါ့လား။ဟုတ်ပေါ့အပြင်မှာလက်ဆဲကြည့်လိုက်လေ။အကောင်းပေါ့လား။ကျွန်တော်အရင်ဆုံးနှုတ်ဆက်လိုက်အောင်။နှုတ်ဆက်ပြီးကျွန်တော်လက်ဆဲ။ဟုတ်ပေါ့ပြင်မှာလက်ဆဲ။ကျွန်တော်ရှိတဲ့လက်ဆဲ။ဟမ်။ဟောကျွန်တော်ကနောက်ကြောင်တန်းထိုးရကောင်းတော့မပါဘူးလှုပ်ရရင်ခံရတယ်ဒါမှမဟုတ်လားပြပြီးရောပြေးမဲ့ထဲမှာလည်းမပါဘူးအဲ့လိုမျိုးရှိတယ်ယကုစာလည်းမဟုတ်ကျွန်တော်ကယကုစာမဟုတ်ဆက်ခူရဆေးရုံကအမတ်ရုံတစ်ပတ်စီလဲတဲ့ကောင်းတော့မဟုတ်မော်ဒန်ကန်နာမှာအိမ်နှစ်ပြက်အောင်နဲ့ဆိုင်ထိုင်နဲ့ခိုင်ကောင်းကောင်းလည်းမဟုတ်ဘူးတတိယလိုဒီရလိုဘာလိုတော့မလုံးနဲ့ဒါမှမဟုတ်လားအဲ့လေမင်းကလုံးမဲ့နှစ်ချက်ပဲမလွဲတစ်ချက်ပဲတော့လက်ကအခုဒီမကြသေးဘူးဟုတ်ပေါ့လားအဲ့လေ